ဟုတ်ကဲ့ကျွန်တော်ရဲ့ဓမ္မမိတ်ဆွေသူတော်စင်သူတော်ကောင်းများအားလုံးနဲ့ဂုဏ်တော်ဂါထာတော်မန္တန်တော်တွေကိုရွတ်ဖတ်တဲ့ဆက်ပူဇော်လို့တော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်ရဲ့ PPL YouTube channel ကနေကြိုဆိုလိုက်ပါတယ်ခင်ဗျဒီနေ့မှာတော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအတွက်လူတစ်လုံးသူတစ်လုံးဖြစ်လာစေတဲ့ဆိုတော့အလွန်အစွမ်းထက်တဲ့ပရိစိတ်ဤတစ်ခုကိုဝေမျှပေးခြင်းပါတယ်ခင်ဗျကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအတွက်လည်းဤပရိစိတ်ဤကအလွန်ကိုအကျိုးရှိစေပြီးအသုံးဝင်လိမ့်မယ်လို့ယုံကြည်ပါတယ်ခင်ဗျအခုလိုမျိုးအစွမ်းထက်လာတဲ့ပရိစိတ်ဤတွေဂုဏ်တော်ဂါထာတော်မန္တန်တော်တွေနဲ့ပတ်သက်တဲ့အကြောင်းအရာတွေတရားဓမ္မစာပေတွေနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုစိတ်ဝင်စားပြီးလေ့လာခြင်းနဲ့ရွတ်ဖတ်တဲ့ဆက်ပူဇော်လူရန်ခြင်းနဲ့ဆိုတော့အခုကျွန်တော်ဝေမျှတင်ဆက်ပေးနေတဲ့ PPL YouTube channel ကို subscribe လုပ်ပေးသွားပါဦးနော်ကျွန်တော်နောက်ထပ်အသစ်တင်ပေးသွားမယ့်ဗီဒီယိုတိုင်းကိုမလွတ်တမ်းကြည့်ရသိရဖို့လဲဘေးကခေါင်းလောင်းလေးကိုပါတခါတည်းနှိပ်ပေးထားဖို့လဲကျွန်တော်အနေနဲ့ကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးကိုမေတ္တာရခံရင်တည်င်းကောင်းပါလိုက်ချင်ပါတယ်ခင်ဗျဒါဆိုတော့ကျွန်တော်ရဲ့ဓမ္မမိတ်ဆွေသူတော်စင်သူတော်ကောင်းများအားလုံးအတွက်လူတစ်လုံးသူတစ်လုံးဖြစ်လာစေတဲ့ဆိုတော့အလွန်အစွမ်းထက်တဲ့ပရိစိတ်ကိုဝေမျှပြောပြပေးပါမယ်လူတစ်လုံးသူတစ်လုံးဖြစ်လာစေတဲ့ဆိုတော့အလွန်အစွမ်းထက်တဲ့ပရိစိတ်ကတော့တနင်္ဂနွေနေ့မှာအရဟံဆိုတဲ့ဂုဏ်တော်ကိုပရိအပတ်ရေ6ပတ်ဆက်ရပါမယ်တနင်္လာနေ့မှာတမ္မာတန်ဗုဒ္ဓဆိုတဲ့ဂုဏ်တော်ကိုပရိအပတ်ရေ15ပတ်ဆက်ရပါမယ်အင်္ဂါနေ့မှာဝိဇ္ဇာစရဏတံပန်တော်ဆိုတဲ့ဂုဏ်တော်ကိုပရိအပတ်ရေ10ပတ်ဆက်ရပါမယ်ဗုဒ္ဓဟူးနေ့မှာသူကတော်ဆိုတဲ့ဂုဏ်တော်ကို18ပတ်ဆက်ရပါမယ်ဗုဒ္ဓဟူးညမှာလောကဝိတုဆိုတဲ့ဂုဏ်တော်ကို12ပတ်ဆက်ရပါမယ်ကြာသပတေးနေ့မှာအနုတ္တရပုရိသဓမ္မတာရတိဆိုတဲ့ဂုဏ်တော်ကို19ပတ်ဆက်ရပါမယ်တောက်ကြနေ့မှာတတ္ထာဒေဝမနုဿာနံဆိုတဲ့ဂုဏ်တော်ကို20ပတ်ဆက်ရပါမယ်စနေနေ့မှာဗုဒ္ဓဆိုတဲ့ဂုဏ်တော်ကို10ပတ်ဆက်ရပါမယ်စနေနေ့ညမှာဘဂဝါဆိုတဲ့ဂုဏ်တော်ကို10ပတ်ဆက်ရပါမယ်အခုကျွန်တော်ဝင်မြပေးလိုက်တဲ့လူတစ်လုံးသူတစ်လုံးဖြစ်လာစေတဲ့ဆိုတော့အလုံးအစွမ်းတက်တဲ့ပရိစိတ်ကို9ရက်တည်အချိန်မှနေရမှဂါထာမှအပတ်ရေမှဖြစ်စိတ်ပြီးမိမိတောင်းလို့သောစုတစ်ခုတည်းကိုသာတိတိကျကျတောင်းပါထို့သောယခုအတိတ်ထံကိုမကြာခဏဝင်ပေးပါကငွေကြေးကံကောင်းလာခြင်းစီးပွားရေးအဆင်ပြေလာခြင်းလူမှုရေးပြဿနာများပြေလည်လာခြင်းအစရှိတဲ့စီးပွားရေးကျန်းမာရေးလူမှုရေးပညာရေးအစရှိသောပြဿနာများကိုပြေလည်စေတယ်လို့လည်းဤပရိစိတ်ရဲ့အညွှန်းမှာဖော်ပြထားပါတယ်ခင်ဗျဒါကြောင့်ကျွန်တော်ရဲ့ဓမ္မမိတ်ဆွေသူတော်စင်သူတော်ကောင်းများအားလုံးအတွက်အခုလိုအကျိုးရှိပြီးအသုံးဝင်လာတဲ့လူတစ်လုံးသူတစ်လုံးဖြစ်လာစေတဲ့ဆိုတော့အလွန်အစွမ်းထက်တဲ့ပရိစိတ်ကိုဝေမျှပေးလိုက်ခြင်းပဲဖြစ်ပါတယ်ခင်ဗျကျွန်တော်ရဲ့ဓမ္မမိတ်ဆွေများအားလုံးအတွက်လည်းဤပရိစိတ်ကအကျိုးရှိစေလိမ့်မယ်လို့အပြည့်အဝယုံကြည်မိပါတယ်ခင်ဗျကျွန်တော်ရဲ့ဗီဒီယိုလေးကိုဒီလောက်နဲ့ပဲရပ်လိုက်ပါတော့မယ်ခင်ဗျကျွန်တော်ရဲ့နောက်ထပ်အသစ်တင်ပေးသွားမယ့်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ကြပါမယ်ခင်ဗျ